Hello အားလုံးပဲမင်္ဂလာပါ Terabyte Henry Page ကမျိုးပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာကိုအတွက် New Year New Me နော်ကိုအတွက်ဘယ်လို blessing မျိုးတွေလာမှလဲဆိုတော့ pick up ပိုင်းလေးကိုရွေးစီခြင်းပါတယ်ကိုပုံမှန်ပြထားတဲ့ pick up ပိုင်းလေး Pi 1 Pi 2 Pi 3ဆိုပြီးတော့ရှိတယ်ကိုတိုင်းတဲ့ပိုင်းလေးကိုရွေးပါကဲအားလုံးပဲရွေးပြီးပြီလို့ဆရာယုံကြည်ပါတယ်အဲ့တော့ခုပထမအဆုံးအနေနဲ့ Pi 1နေရာမျိုးစပြီးတော့ကြည့်ပေးပါဖြစ်ပါတယ်နော်ကဲ Pi 1လေးတွေရဲ့ energy ကိုခုကြည့်ရတာပေါ့နော်ဘယ်လို blessing မျိုးတွေလာနိုင်လဲဆိုတော့ကိုအတွက်ပေါ့နော်ကောင်းမွန်တဲ့အရာတွေပဲကိုရွေးချယ်ရမယ်လမ်းဒီကိုအတွက်ကောင်းမွန်တဲ့အရာတွေကိုပဲလာပြီးတော့ကို choices လုပ်ခိုင်းမယ့်အနေအထားတခု blessing မျိုးတွေဒါလာနိုင်တယ်အဲ့တော့ဒီအချိန်ဒီကာလမှာကိုရဲ့ focus ကဟဲ့ကိုဘဝတိုးတက်ရေးလမ်းကြောင်းကိုပဲအာရုံစိုက်စေခြင်းနဲ့လို့ပဲပြောခြင်းနဲ့ပေါ့နော်ဘယ်လိုမျိုးလဲဆိုတော့ဥပမာလိုပေါ့နော်အရင်လိုပုံစံ pattern နေနဲ့မဟုတ်ဘဲနဲ့ကိုဘဝအတွက်ကိုပို့ပြီးတော့ရွေးချယ်လိုက်တာမျိုးကိုပို့ပြီးတော့အာရုံစိုက်လိုက်တာမျိုးဒါကပို့ပြီးတော့ကောင်းမွန်တဲ့အနေအထားတစ်ခုကောင်းမွန်တဲ့ changes တစ်ခုဒါမျိုးဖြစ်လာနိုင်တယ်အဲ့လိုမဟုတ်ဘဲနဲ့အရင်လိုပဲ pattern တစ်ခုလိုပဲအရင်အဟောင်းလိုပဲကိုယ့်ရဲ့ပုံစံတွေကိုမပြောင်းလဲသေးရတော့ဒါကိုယ့်အတွက်ကောင်းမွန်တဲ့ blessing တွေကိုကောင်းမွန်မမြင်ရသေးနိုင်တဲ့အနေအထားတစ်ခုဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ဘာလို့လဲဆိုတော့ဒီလိုအနေအထားတစ်ခုဖြစ်လာတဲ့အချိန်မှာအခုငါလိုပေါ့နော်ကို့မှာရွေးချယ်စရာအများကြီးဒါအခုအချိန်မှာပေါ့ abundance life တစ်ခုကိုရလာလိမ့်မယ်အဲ့တော့အဲ့တစ်ခုအနေနဲ့ဘာလဲဆိုတော့ဘယ်အရာမှပေါ့နော်အကုန်လုံးစုပြုံမျိုးတစ်ချိန်တည်းမှာလုပ်လို့မရဘူးအဲ့တော့ဘာလဲဆိုတော့တစ်ခုပြီးမှတစ်ခုလောက်တာပို့ပြီးတော့ကိုယ့်ရဲ့ဘဝရဲ့တိုးတက်မှုတစ်ခုမြင်တွေ့ရမယ်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့တခုအနေနဲ့ပေါ့နော်ကိုကအများကြီးကို focus ထားနေရဆိုလို့ရှင်ကြတော့ကိုရောက်တဲ့လောက်မရောက်တဲ့အနေအထားတစ်ခုလေးဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ဘာလဲဆိုလို့ရှိရင်တခုအနေနဲ့ကတော့ကိုသွားမဲ့လမ်းကြောင်းကိုယုံကြည်မှုလည်းပို့ပြီးတော့ရှိရမယ်ကိုပို့ပြီးတော့အားစိုက်ထုတ်ရမယ်ပေါ့နော်ပြောမှဆိုရင်တော့စိတ်ရှိရမယ်ပေါ့နော်စိတ်ရှိမှပဲပို့ပြီးတော့ရောက်နိုင်တဲ့အနေအထားတစ်ခုကိုကပြန်မြင်တွေ့ရမယ်ဟုတ်ပြီလားအဲ့တော့တခုအနေနဲ့ကတော့နောက်ဆုံးပါမှခြင်းလဲဆိုလို့ရှိရင်ကိုပေါ်မှာတခုအနေနဲ့ကိုရဲ့ဘယ်လိုမှမလဲ Winston ကိုပို့ပြီးတော့စောက်တီးဖို့လိုအပ်တယ် Winston ကပို့ပြီးတော့ကိုဆုံးဖြတ်ပေးနိုင်တယ်ဆိုတဲ့အနေအထားတစ်ခုဒီမှာမြင်တွေ့ရတယ်ပေါ့နော် guidance အနေနဲ့ကိုလည်းတစ်ခုအနေနဲ့တွားပြီးတော့ကြည့်မိတယ်ဘာလဲဆိုလို့ရှင်တစ်ခုဘာလဲဆိုလို့ရှင်ကိုရဲ့ဘဝလမ်းကြောင်းဒီဘာပဲဖြစ်ဖြစ်ပေါ့နော်တစ်ခုအနေနဲ့ကတော့alignment တစ်ခုနော် mind body soul နော်အဲ့သုံးခုလုံး alignment တစ်ခုအနေနဲ့ဖြစ်လေပို့ပြီးတော့ဘယ်လိုမလဲရှင်းလင်းလင်းဖြစ်လေပို့ပြီးတော့ရှင်းလင်းလင်းဖြစ်လေပို့ပြီးတော့ကိုယ့်ရဲ့ဘဝရှေ့ရေးရပို့ပြီးတော့အဆင်ပြေလေပဲအဲ့တော့တခုအနေနဲ့ကတော့ကို focus ထားမယ့်ဟာကို priority ပေးရမယ့်အရာကိုတခုအနေနဲ့အာရုံစိုက်ပြီးတော့လုပ်စေချင်တဲ့ group 1လေးတွေကိုနော်ဟုတ်ပြီလားကဲအဲ့တော့ group 2လေးတွေသွားပါမယ်ကဲအခု group 2လေးတွေကိုသွားရအောင်ကဲ group 2လေးတွေအတွက်ကရောဘယ်လို blessing မျိုးလေးတွေလာမလဲကိုအတွက် new year ပေါ့နော်နည်းလေးဘယ်လိုမလဲempathy ကိုပို့ပြီးတော့ခံစားမိတယ်ဒီကိုရဲ့ new year new me ရဲ့ life blessing တခုကဘာလဲဆိုရှင်ကိုတွေမဟုတ်ဘူးပေါ့နော်တခြားလူတခြားတော့လူကိုလည်း other people ကိုရဲ့ပတ်ဝန်းကျင်လူတွေကိုလည်းအဆင်ပြေစေချင်တာမျိုးကောင်းမှုစေချင်တာမျိုးပို့ပြီးတော့လည်းမြင်တွေ့တယ်ချစ်ချင်းမြတ်တာတစ်ခုကိုတော့ခြေခံနေကွယ်ဒီ blessing မှာအဲ့တော့ချစ်ချင်းမြတ်တာတစ်ခုနဲ့ပို့ပြီးတော့ကောင်းမွန်မယ့်အနေအထားတစ်ခုတော့ဖြစ်စေချင်တဲ့အနေအထားတစ်ခုဒီ group 2လေးတွေမှာဒီလိုမျိုးမြင်ရတယ်ပေါ့နော်တခါလေးကြားလို့ရှင်ဒါပေမဲ့ဒီအဖွဲ့လေးတွေမှာကလေ blessing တစ်ခုအနေနဲ့ကလေတခြားသောအရာပြောပြတဲ့ဘောတော့ materialistic နဲ့ပတ်သက်တဲ့အရာတွေကိုဘဝပညာရေးနဲ့ပတ်သက်တဲ့အရာတွေကောင်းမွန်မယ်အခြေအနေနဲ့ပတ်သက်တဲ့အနေအထားတစ်ခုမှကြတော့ဗာလဲဆိုတော့ရွေးချယ်ရတတ်တယ်เนาะအခြေအနေနဲ့ပတ်သက်ရင်ကိုကရွေးချယ်မှုတွေလောက်ရတတ်တာမျိုးလေးတစ်ခုအနေနဲ့ခံစားမိတယ်အဲ့တော့တစ်ခုအနေနဲ့ကကိုဘာကိုရွေးချယ်မလဲပေါ့နော်ကိုဘဝတိုးတက်ကြောင်းရွေးချယ်မလားအခြေကိုရွေးချယ်မလားကိုဘဝ life ကိုကောင်းမွန်ကိုလုံးမလားဘယ်ဟာကိုအတွက်ကိုရဲ့နှလုံးသားကိုရဲ့ inner voice ကိုပြန်ပြီးတော့နားထောင်ဖို့လိုအပ်နေရဲဆိုတာမျိုးလေးလည်းမြင်နေပေါ့နော်အဲ့လိုမျိုးကိုရွေးချယ်မှုနှစ်ခုလာပြီးတတ်တယ်အဲ့ဒါပေါ်မှာကိုကအဓိကနဲ့တာမြတ်ကိုခွဲခြားတိတတ်ဖို့လေလိုအပ်သေးရဲ့လို့ပဲမြင်နေပေါ့နော်ရောက်လာတော့အကုန်လုံးကိုတခုအနေနဲ့ပေါ့နော်ပြည့်စုံမှုတခု materialistic နဲ့ပတ်သက်ပြည့်စုံမှုတခုဒါကိုပေးတာမျိုးကြီးရှိတတ်တယ်ဒါကလေဒါပိုကောင်းမဲ့အနေထားတခုဒါပေးတာမျိုးပြတယ်ပေါ့မြင်ရတယ်ပေါ့နော်ဒါပေမဲ့လေကိုအဓိကကပါလဲဆိုတော့
လက်ခံတတ်ဖို့ပဲလိုအပ်တယ်လက်ခံတတ်ဖို့ဖြစ်သွားတဲ့အရာတွေစိတ်တိုင်းမကြောက်မှုတွေနေရာမှာပေါ့နော်ဘာကြောင့်ဆိုတာထက်ဖြစ်သွားတဲ့ situation ဖြစ်သွားတဲ့အရာတစ်ခုကိုမြင်အောင်ကြည့်တတ်ဖို့ပဲလိုအပ်တယ်ဒါကို acceptance တစ်ခုအနေနဲ့ကိုလုပ်ရမယ် acceptance တစ်ခုအနေနဲ့ကိုမလုပ်ဘဲနဲ့ကိုလိုက်ဘယ်လိုပြောမလဲမမြင်ဘူးမတင်းတိမ်တာမျိုးဒါမျိုးရှိရဆိုကြပို့ပြီးတော့အဆင်မပြေတာမျိုးဖြစ်တတ်တယ်ဒါ cue ဆိုင်ရမယ်ပေါ့နော်ဘဝ changes တစ်ခုဖြစ်လာတဲ့အရာတစ်ခုမှာရွေးချယ်မှုတွေဖြစ်လာတဲ့အရာတစ်ခုမှာကိုဦးစားပေးရမယ့်အရာတစ်ခုပဲဦးစားပေးပါပေါ့နော်အဲ့တော့ကိုကြောင့်နဲ့သူခြားတပားသူလည်းပို့ပြီးပျော်ရွှင်စေချင်တယ်ဆိုလို့ရှိရင်တော့ empathy လေးတစ်ခုထားပြီးတော့ရှေ့တန်းတင်ပြီးတော့သွားပါ guidance မှာလည်းဒီလိုမျိုးပြထားတယ်ဆိုတော့ so you have to follow your heart နော်ဒါပေမဲ့ကိုလည်းမထိခိုက်ရဘူးကိုယ့်ပတ်ဝန်းကျင်လူလည်းမထိခိုက်ရဘူးဆိုတဲ့ခံစားချက်မျိုးနဲ့ပဲလှုပ်စေချင်ပါတယ်အဲ့တော့ Blackzine နေနဲ့ကတော့ဒါကလေyour mind your choice ပဲเนาะကိုယ့်ရဲ့စိတ်နဲ့ကိုယ့်ကိုရွေးချယ်ရမှာပဲ so ဇာနေနေတော့ဒီချိန်မှာပို့ပြီးတော့ prefer ဖြစ်တာကတော့ကိုရောကိုချားသူအတွက်ကောမထိခိုက်မယ့်အရာမျိုးပဲရွေးစေခြင်းနဲ့မထိခိုက်တဲ့အရာမျိုးဆိုတာက safety ဖြစ်မယ့်အရာတစ်ခုပဲရွေးစေချင်တာပါအဲ့တော့မထိခိုက်မယ့်အရာမျိုးလေးကိုလုပ်ပြီးတော့ဘဝကိုအေးချမ်းဖြတ်တန်းစေချင်တာမျိုးอ่ะဆရာကြီးစေတနာပါအဲ့တော့ is up to you ပါเนาะဟုတ်ပြီလားကဲအဲ့တော့ group 2လေးတွေပြီးပါပြီကဲအခု group 3လေးတွေစားကြရအောင် group 3လေးတွေအတွက်ကောဘယ်လိုမျိုး blessing မျိုးတွေ new year မှာလာမလဲဆိုတာလေးကိုကြည့်ကြည့်အောင်เนาะ group 3လေးတွေကလေသူတို့ရဲ့ကံကြမ္မာအပြောင်းလဲရso perfect တခုအနေနဲ့ဖြစ်နေရအနေဒါတခုလို့ပြောရမယ် group 3လေးတွေကိုပိုင်ဆိုင်ထားတဲ့လူတွေကသူတို့ရဲ့ဘဝလမ်းကြောင်းမှာလေ maybe သူတို့ကိုယ်တိုင်ကိုကဒီပြောင်းလဲမှုတစ်ခုကိုလေကောင်းကောင်းကြီးကိုအသုံးချပြီးတော့အကောင်းဆုံးဖြစ်အောင်လုပ်မယ့်အနေဒါတခုလို့မြင်နေပေါ့နော်ဘာလို့လဲဆိုတော့ဒီမှာကလေဘာလဲဆိုလို့ရှင်သူတို့ရဲ့ future life ကိုသူတို့ကတည်တယ်ဘယ်လိုမျိုးပေါ့ဘဝကို balance ဖြစ်အောင်လုပ်ရမလဲဘယ်လိုမျိုးအကောင်းဆုံးသူတို့နေထိုင်ရမလဲရှင်းတိုင်းရမလဲဆိုတာသူတို့ကိုသူတို့ရှေ့ပြီးနမိတ်အနေနဲ့သူတို့ကကြိုးမြင်ထားပြီးသားအဲ့ပုံစံမျိုးသူတို့ခံစားထား feeling ဒီလိုမျိုးငါတို့ဒီလိုမျိုးဖြစ်လာမယ်ဆိုတာငါကြိုသိနေရဆိုတဲ့ခံစားချက်မျိုးနဲ့သူတို့ကဘဝကိုရှင်းတယ်အဲ့တော့အကောင်းဆုံးပေါ့နော်သူတို့ကိုယ်တိုင် manifest ကလုပ်ထားပြီးသားဖြစ်တဲ့အတွက်ဘဝမှာအကောင်းဆုံးဆိုတဲ့အရာတွေဒါ blessing အနေနဲ့ကိုယ့်ရဲ့ enlightenment တခုအနေနဲ့ရောဒါကိုလည်းမြင်ပြီးရ device nation ခံစားချက်ကိုလည်းမြင်နေပေါ့နော်အဲ့တော့ connection တွေဒါမျိုးတွေရှိလိမ့်မယ်ဒီလို connection မျိုးတွေနဲ့သူတို့အလုပ်လုပ်နေဆိုတာကိုလည်းခံစားမိတယ်သူတို့တွေမဟုတ်ဘူးသူတို့ရဲ့အောက်ကလူတွေကိုလည်းသူတို့ပြောချင်တဲ့သဘောကတော့ပတ်ကွက်ပတ်ဝန်းကျင်လို့လည်းသူကကောင်းစီခြင်းတဲ့အတွက် control လုပ်တာမျိုးလေးလည်းနည်းနည်းလေးရှိတတ်တယ်သူတို့ဘဝမှာပေါ့နော်အဲ့တော့ပတ်ဝန်းကျင်လေးနည်းနည်း control လုပ်တတ်တယ်တခါလေးကြောက်လို့ရှင်သူတို့ like ပြောမလဲ multitasking ပုံစံမျိုးသွားခြင်းလား sometimes တခါလေးကြားလို့ရှင်တချို့အရာတွေမလိုအပ်တဲ့အရာလေးတွေရှိတယ်အဲ့မလိုအပ်တဲ့အရာလေးတွေကိုတော့ဆရာအနေနဲ့ကတော့ so like you have to let it go တခုအနေနဲ့လုပ်စေခြင်းနဲ့တချို့အရာတွေမှာမလိုအပ်တဲ့ဟာမျိုးလေးတွေရှိမယ်တခုအနေနဲ့တချို့အရာတွေမှာအရင်ကိုတွေးဝေနေရမျိုးလေးရှိလိမ့်မယ်ဒီလိုမျိုးတွေးဝေတာတွေကိုယုံကြည်မှုအားနေတာမျိုးလေးတွေဒါလေးတွေကိုအထူးသဖြင့်ရှောင်မှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီဖွဲ့လေးတွေမှာကခုနလိုပေါ့နော်you are worthy ဆိုတဲ့အတိုင်းလေးပဲကိုပြည့်စုံမှုတစ်ခုကိုပိုင်ဆိုင်ထားတဲ့အနေအထားတစ်ခုထိကိုသွားတာဖြစ်တဲ့အတွက်ဘာလဲဆိုတော့ခုနလိုပေါ့ဒီ flow လေးအတိုင်းပဲစီးမျောသွားဖို့ပဲအရေးကြီးတယ် definition message ကိုလည်းကြည့်လိုက်တဲ့အချိန်မှာလည်းခုနလိုပေါ့နော်ကိုယ့်ရဲ့ဘဝရဲ့အနေထားတစ်ခုအရာက flow လေးတိုင်းသွားရုံပဲဆိုတဲ့အနေထားတစ်ခုဆို ECC ချမ်းဘဝတစ်ခုပိုင်ဆိုင်နေပြီးတော့လည်းကိုပီနာပတ်ဝန်းကျင်ကိုလည်း control လုပ်တာလေးလည်းတတိထားပြီးတော့ control လုပ်စေချင်တယ်ပေါ့နော်ဒီခါလေးကြားလို့ရှိရင်ကိုနဲ့ level မတူရင်လည်းကြွားပြီးတော့လုပ်ပေးလို့မရတဲ့အရေးအနေထားလေးတစ်ခုလေးဖြစ်နေနေပေါ့နော်ပြောနေတဲ့ဘောနည်းနည်းလေး clash ဖြစ်သွားနိုင်တယ်ဒါပေမဲ့တခုအနေနဲ့ကတော့ကို suggestion ပေးတဲ့အနေထားလေးတစ်ခုမှာကို view စိုက်ပြီးတော့ပြောဆိုတာမျိုးပေါ့နော်ကိုနဲ့ level 2တခုမှပဲကွာစကားပြောလို့ရတာဖြစ်တဲ့အတွက်ကိုတတိထားပြီးတော့ပြောစီချင်ပါတယ်เนาะအဲ့တော့ recap အနေနဲ့ပြောမယ်ဆိုရင်တော့မလို့တဲ့အရာလေးတွေကိုလွတ်ချထားဖို့ပဲအရေးကြီးတယ်လိုအပ်တဲ့အရာမျိုးလေးတွေကိုပဲအာရုံစိုက်ပါပေးဝေတာလေးတွေအထူးသဖြင့် short ပါပေါ့နော်ကိုပုံပြီးယုံကြည်ချက်ထားပါလို့ပြောရင်းနဲ့ပဲဆရာဒီ group 3လေးတွေကိုအဆုံးသတ်လိုက်ပါမယ်အားလုံးပဲကျေးဇူးတင်ပါတယ် bye bye